မင်္ဂလာပါရှင် CNI သတင်းဌာနရဲ့ညနေခင်းသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီကနေ့အတွက်တင်ဆက်ပေးမယ့်သတင်းတွေကတော့ငြိမ်းချမ်းရေးလုပ်ငန်းရှင်တွေမထီးခိုက်အောင်လို့တနင်္လာနေ့မှာထိမ့်သိမ်းနေတယ်လို့ဗိုလ်ချုပ်မှုကြီးမေအောင်လိုင်ကပြောကြားလိုက်တဲ့သတင်းမြောက်ကိုရီးယားအနေနဲ့လက်နက်စမ်းသပ်ပိုင်ခွင့်ရှိတယ်ဆိုတာကိုပြသလိုရာကြောင့်တာတိုပြစ်ဒုံးကျည်တစင်းပင်လယ်ထဲကိုပြစ်လွတ်ခဲ့တယ
ကျွန်တော်တို့ရဲ့ဒီနေ့အချိန်မှာဆုံးသတင်းတစ်ပုဒ်အနေနဲ့ငင်းချိုင်းရေလုပ်ငန်းစဉ်တွေမထိခိုက်အောင်လို့တက်နိုင်သမျှထိန်းသိမ်းနေတယ်လို့ဗိုလ်ချုပ်မှုကြီးမေးအောင်လိုင်ကပြောကြားလိုက်ပါတယ်။သတင်းပြေဆုံးကိုကြည့်လိုက်ရအောင်ပါ။ကျွန်တော်လုပ်ငန်းများတွင်တိုင်းရင်းနှီးနှက်ကိုင်းအေးအိုတို့ချုပ်ပါဝင်နေတော့လဲမိမိတို့အနေဖြင့်ငင်းချိုင်းရေလုပ်ငန်းစဉ်များကိုမထိခိုက်အောင်တက်နိုင
ကိုစတင်ပါလ28ရက်နေ့ကကျင်းပစဉ်သူကအထက်ပါတိုင်းပြောကြားခဲ့ခြင်းဖြစ်ပါတယ်။ဘောကြောင့်မူကြီးမင်းအောင်လည်းကအကြမ်းဖက်လုပ်ငန်းများ၌အချုပ်အေးအိုများပါဝင်ပတ်သက်နေမှုရှိတော်လဲအေးအိုအများစုမှာလက်ခံမှုရှိကြောင်းရင်းကိစ္စများနဲ့ပတ်သက်၍မိမိတို့အနေဖြင့်ရင်ချမ်းရေးလုပ်ငန်းစဉ်များကိုမထိခိုက်အောင်တန်းနိုင်နေများထိန်းသိမ်းဆောင်ရွက်နေခြင်းဖြစ်ကြောင်းလုံခြုံရေးလုပ်ငန်းများဆောင်ရွက်
ကျွန်တော်တို့ရဲ့အနေနဲ့ဆက်ဆံဆောင်ရွက်နေခြင်းဖြစ်ကြောင်းနိုင်ငံတကာနဲ့ဆက်ဆံဆောင်ရွက်နေခြင်းတွင်မိမိတို့နိုင်ငံ၏ပကတိအခြေအနေနဲ့ကိုက်ညီရန်နှင့်အခြေခံဥပဒေတည်ဆဲဥပဒေများနဲ့ကိုက်ညီမှုရှိရန်လိုအပ်ကြောင်းလိုအပ်သည့်နေဥပဒေများအမိန့်နှင့်ညွှန်ကြားချက်များအားလက်ရှိပကတိအခြေအနေနဲ့ကိုက်ညီအောင်ဆောင်ရွက်လိုကြောင်းလွယ်ကူရှင်းလင်းနေစီမံခန့်ခွဲမှုစနစ်နှင့်အုပ
kun oga gado. And see a totally oppressing your pipaga. And see a go lina chimney, yanking a pian and jow. And see a totally oppressing your mahobaga. Drolly, lina see a melody to pure kajow, so what? Womuji kun oga gakulu shimja, what? You the two are on the good air. And see, Matura was in our broma, Bama lina, who seems he can get the whole Bama machine. Oh. If we are on any other man, I go there and my bottle. Throw that off. เนี่ยเลยก็ได้โหตัวไทยเนี่ยลบเยอะเองเนี่ยเลยก็ได้ถ้ามาป่าละก็ไอ้สีโทรได้ดูแล้วป่าละโอ้ไอ้สีโทรได้เสพเพื่อแท้ก็จะชุบโหนั่นไอ้จีนนั่นน่ะตัวอะไรจีอะไรเลยไอ้ตาจอมที่อุบมาคืออันอยู่รู้ว่าก็ที่กับเป็นมาไอ้สีโทรได้ตัวเราเป็นอยู่แท้จะชุบอ่ะที่ไปประคาชินเลยยาวจีนยอมไปรอจะส่งลงจะจะเป็นแบบมาเพียบกูน่ะ ที่ว่าว่าจีนยาพี่ว่าที่ดินเล่นเล่นไปประคับยังพี่เด็กสามน้องมาพี่อ่อนไทยเนี่ยลูกที่เราเรียนตัวบ้านแต่มาจีอะไรเอาชิมมาแล้วเจ้าไว้น้อยชิมมาไว้ทุนอ่ะเอสซีเอ็นพีดูดูกูกาเวเปียแต่พอตุนี้จะปารีด้วยเอสซีเอ็นโจ้บอกเจมิชิจาวไลน์ไหนยิ่งยงพี่อ่อนที่พอเล็บชิ้นไหนจาวคู่รู้สับเยาว์ไปอดีตก็ที่ดูดูกูกาเวเปียมาไว้สิบปีเลี้ยงโปรตีนเชียงอ่ะเอสซีเอ็นมาปารีปารอ นับแต่ลงไล่หนาวลงเลยแต่ยังสิ่งที่แบบว่าลู่ทู่กูที่กันเนี่ยหนาวเราแต่กาเวเปียไม่ใช่ไม่กดเลยไม่ใช่แบบนั้นหรอกที่อันที่ทัวร์เราไปเดี๋ยวอันที่สาจมาป่าเนี่ยตาวงปีเจียสิบปีเนี่ยโปรเทชั่นของเราลบลงเลยลบลงเลยแต่ตัวแล้วแม่ไก่ที่ถึงพี่ไหนหนาวเลยแต่ถ้าก็อันที่ชุบเผาดำมาเข้าอันที่อยู่ไล่หนาวเราเสียดาว แต่การมีว่าอันที่ก็ทำมาดอกอะไรไล่หน้าวุ่นเลยเราจะมาเนี่ยโคตรดูไว้จันทร์เราอันที่ทัวร์อะไรพวกนี้อะไรอันที่ไอ้หน้าวุ่นเลยเราเนี่ยนะแต่สำหรับว่าอันที่มาป่าเนี่ยไม่ตาร่าเดียวไล่หน้าไปสวยจันทร์เราแล้วในการไปประกาศเราพิพูไม่รวยวุ่นมาตรวจสอบที่กุยตาดอกมาจันทร์เราไปส่งยังไงพี่ชิ้นนี่นั่นเราอยากได้เช่นนี้สิบ้าไอ้เช่นนี้เราแบบจะไปแบบจะไปได้ขนาดเราเปลี่ยวสูงไม่อยากได้เช่นนี้ มาเอาไปเลยค่ะจ้าเราแกยิ่งจะพูดถ้าก็จุลน่ะพอเพียดเลยลูกชูโก้เนี่ยน่าเอาเลิกไปเลยมีจันทร์เนี่ยจะพูดก็เช่นเช่นดาวแต่ก็ยศสูงหันตาตั้งกว่าเราอยากเราจ้ะไอ้หลังจากว่าเพื่อนเนี่ยเลยจ้ะไอ้เราจะมาดูที่จริงจะเอาต้องชาวบุรีเราอ่ะอันนี้มาทุกทางก็เช่นรู้เลยแต่ไม่รู้แค่ยังมาพี่ยศส่งเงินสีดูพอมูจินโนบุกะแต่ในนั้นตอนนี้พอเอซิมัยลูราชเนี่ยพี่ดูดูอีลูราชเนี่ยก็เก่าเนี่ยพอไปไหนมาได้เนี่ยยังยังย
solution.
ဒါတင်းတင်းနဲ့ဆိုတာကတော့သူ့ဘက်ကပြောတာပဲမြင်မှာပါကျွန်တော်မြန်မာနိုင်ငံရဲ့ညီချင်းရဲ့ရပါမရတာဘာမှမရှိတာဒီသူမှလည်းမရဘူးအဲဒီနေမှာလည်းမရဘူးတော့မှလည်းမရဘူးသူကတင်းတင်းနဲ့ဆိုတာဘာကိုရင်မြစ်မှာသူကပြောတာကိုတော့ကျွန်တော်လုပ်မသိဘူးအဲဒါကြောင့်သူပြောတဲ့ဒီတင်းတင်းနဲ့ဆိုတာဟာတော့ကျွန်တော်တိတ်ပြတော့မှနားမလည်ဘူးလက်ရှိမြန်မာနိုင်ငံတွင်တနိုင်ငံလုံးအပိတ်ခတ်ရစ
a chobu kin tabno, DKBA, Yakai bin a lumia yu party, ARP, Kin Mura CEO, Kin Mura lumia yu tabno, Yanjang Gonsi, KNU, KRAPC, Namanang alo sign, Chowna Democratic Tau, ABSDF, Chen Mura Tau CNF, Mopi D party, MSB, Lahu Democratic CEO, RDU Lamatura Bare, KIA, WAPI, Twisin Yu Tabno, UWSA, Amura Democracy Mahame Tabno, Myla, NDAA, Gokan, MNDAA, Tao Mura Lumia Tabno, TRA, Yakain Tado, AA, Shami Dodae Party, SSPP, Kane Mura Dodae Party, KMPP, Naga Mura Socialist Council, Kaplan, NSCM, Kiroma, NCM Matuya Libo. So, what I know, Lena Kaimatema, CNF, KNU, KIA, KMPP, TRA Roma, Tamha, the Chori, Pidu Kawaita for PDF Miao, Sitin Namia Pain, Yang Tamaroga, Pioja Tavare. Tona, Kachembine, Kayabine, Chembine, Shambine, Gambine, Yatem, Taiwemia, Salapi, Wale, Shinis, Ebabe. Not at a boat, Anine. Pidu Siwa Yita Sinane. Satonsi is known in Yenten, Niaroja, Wavy, Consi, Bosan, Yelong, and Chu Yetan Nibare. The name is on Goshusa Layama. မြန်မာနိုင်ငံမှာပြည်တွင်းစီးပွားရေးကြာဆင်းတာနဲ့စက်သုံးစီစင်းနှုန်းတွေမြင့်တက်နေရတဲ့အပအဝင်အခြေအနေအမျိုးမျိုးတို့ကြောင့်အဝေးကုန်စည်ပို့ဆောင်ရေးလုပ်ငန်းတချို့ရပ်တန့်နေတယ်လို့မြန်မာနိုင်ငံဝေးပြေးကုန်စည်ပို့ဆောင်ရေးဝန်ဆောင်မှုလုပ်ငန်းရှင်များအသိအသိရပါတယ်။လက်ရှိမှာကုန်စည်ရှာပါတာကြောင့်ဝေးတန်ဖိုးကြာဆင်းတာနိုင်ငံသားငွေလဲလှယ်နှုန်းမြင့်တက်နေတာစက်သုံးစီစင်းနှုန်းတွေအ
မြန်မာနိုင်ငံအဝေးပြေးကုန်စည်ပို့ဆောင်ရေးဝန်ဆောင်မှုလုပ်ငန်းရှင်များအသင်းဥက္ကဋ္ဌဦးကျင်သိန်းကပြောပါရယ်ရကနော်20အစိတ်ရောက်ပဲပုံမှန်သွားနေတာပေါ့နော်ဟိုသွားနေတယ်ဆိုတော့ချို့လေဟိုဘောနော်ဟိုရက်လို့ရတယ်ဟိုဒီဒီတနိုင်တစ်ပိုင်းကြီးပေါ့နော်ဒီဟိုမစိတ်တော်ပြီးတမတော့သွားရက်လို့ရတယ်ကွာတော့ငါသီးအစအတက်အကက်ကတားရကြတော့ကျွန်တော်ရင်းမောင်းောက်နေပဲရှိတယ်ကွာပုံဝန်တန်းနေရဲ့စားဝတ်နေကြီးရှိတယ်ကွာပြီးတော့ဒီကိုဒီကိုဆောင်ကြီးမှလည်းဒီကိုဒီနဲ့ကိုဒီကိုကြဝန်တန်းနေရှိတယ်ကွာအဲကျွန်တော်တို့ကဟိုဒီတက်ဖို့ပဲဟိုကျွန်တော်တို့ကလုံနေရတာပေါ့ကွာအဲ့ဒီအချက်တွေကြောင့်လုပ်ငန်းတွေရပ်နားမှုတွေရှိနေတယ်လို့လမ်းခီးမှာလဲနိုင်ငံရေးအပြောင်းအလဲကြောင့်အချိန်သတ်မှတ်ကန့်သတ်ချက်တွေရှိတာကြောင့်အသွားအလာတွေနှောင့်နှေးကြန့်ကြာတာတွေဖြစ်နေတာကလည်းတစ်ခုအပါဝင်ဖြစ်ပါတယ်ပေါ့ပြီးနေဟိုလမ်းမလို့ကလမ်းမတင်နေအဲ့ရသူတွေကတော့နားလိုက်ပြီဟိုဘယ်လိုလဲဆိုတော့ဟိုစီစီကဟိုအပြင်မှာထောက်လေးရတယ်အချိန်တော့ဖြစ်အဲတောက်လေးရတယ်အထိတ်ောက်ဖြစ်နေတော့ခွာအထိတ်မကြီးဘူးအဲအထိတ်မကြီးတော့တချို့လေဟိုကားကဟိုဒီဖီလိုထောင်းတော့ဟာအချက်လေတော့မှဟိုဟာ၁၀ရက်တပတ်တော့မှ၁၀လောက်မှကျွန်တော်တို့ကတစ်ခေါက်ရတစ်ခေါက်ရတော့မှအဲ၄၅၆တောင်း၈တောင်းလောက်ပဲကျန်တယ်ကျွန်တော်တို့ကတော့အခုဆက်ဆက်ပစ္စည်းတွေဆက်ချောစီတွေပြင်ကြဝင်နေနောက်ပြီးတော့ဒီကားနဲ့ပတ်သက်တဲ့အခုပစ္စည်းတွေကျွန်တော်တာယာတွေပေါ့နော်ဒီဘက်ကလည်းကုန်တွေကလည်းအလို့မကောင်းတော့ကားကလည်းဟိုမပြတ်ဘူးပေါ့နော်ပြတ်လို့နေရကုန်တွေမှအလို့မကောင်းတာတော့ကျွန်တော်တို့ကဟိုကျုပ်လည်းဟိုဒီအထူးဆိုင်နေနေတန်းကြောင်မတင်တော့ကျုပ်လည်းခဏနားထားတာပေါ့နော်နိုင်ငံတော်ကရန်ကုန်မန္တလေးလမ်းမပေါ်မှာတက်တက်တတာနဲ့ဝယ်ယူနိုင်တဲ့73စီဆိုင်တွေကိုဖွင့်ပေးနိုင်မှာကအဆင်ပြေနိုင်မှာဖြစ်ကြောင်းနဲ့လက်ရှိအထူးဆိုင်တွေကိုလည်းခဏတစ်ဖြုတ်ရောင်းချတာမျိုးမဟုတ်ပဲအများအားဖွင့်ပေးနိုင်ရင်ပိုကောင်းလာမယ်လို့ထင်ကြောင်းသူကဆိုပါတယ်။လက်ရှိမှာအဝေးပြေးကုန်ကားပြည့်စွဲမှုတွေအနေနဲ့မဖြစ်မနေရောင်းချရမယ့်ကုန်စည်တွေဖြစ်တဲ့မိဖို့ကြောင့်တော့ကုန်ပစ္စည်းတွေဒေသထွက်ကုန်ပစ္စည်းတွေလူသုံးကုန်အခြေခံစားကုန်တွေကိုပြည့်စွဲပေးနေရပြီးတော့ကုန်ကားခအကျိုးအမြတ်ထက်ကုန်စည်စည်းစင်းမှုပေါ်တာကရည်ရွယ်ပြီးတော့ပြည့်စွဲနေရတယ်လို့ဦးကျင်းသိန်းကပြောပါတယ်။ကျပ်ငွေတန်ဖိုးကျဆင်းတာဒေါ်လာဈေးမြင့်တက်နေတာတွေတို့ကြောင့်လဲစီးပွားရေးလုံနဲ့အကြီးကနေအသေးအထိထိခိုက်မှုတွေရှိနေတယ်လို့ဈေးတယ်တွေအထူးအစားသုံးကုန်ပစ္စည်းတွေတက်လာတာကြောင့်ထိခိုက်မှုတွေကြီးမားနေတယ်လို့လည်းမြန်မာနိုင်ငံဝေးပြေးကုန်စည်ပို့ဆောင်ရေးဝန်ဆောင်မှုလုပ်ငန်းရှင်များအသင်းဥက္ကဋ္ဌဦးကျင်သိန်းကပြောပါတယ်။ဒီချိန်မှာဆိုတာဟိုကျွန်တော်တို့ရေဟိုကုန်စည်စီးဆင်းမှုအစ်ဆက်တွေရာကြီးကကျော်တော့မှာကျွန်တော်တို့ဒီရှိတာဟိုတတင်းကျွတ်တွေပါရောက်တော့ပတ်ဆိုင်ဆိုရင်အလုပ်တွေကောင်းတော့မှာဟိုအလုပ်တွေကမကောင်းဘူးကုန်စည်စီးဆင်းမှုလည်းမကောင်းဘူး။ဒီဘက်မှာလည်း
ကျွန်တော်တို့ကဟိုပုံမှန်ဒီကုမ္ပဏီတွေနဲ့စာချုပ်တွေရှိနေတဲ့အခါကျမဖြစ်မနေရှင်းနေရတာပေါ့နော်ကျွန်တော်တို့ကဘာလို့မကြိုက်ဝင်နေဘာလို့သွားလဲဆိုတော့မီဒီယာရှိတာပေါ့ဗျာဒါကလည်းဟုတ်ကဲ့ဟိုကိုယ့်အတွက်ဟိုမကြိုက်တယ်မကြိုက်ဘူးဆိုတာအဓိကမကြောက်ပေါ့နော်ဒီစာချုပ်တွေဒီကျွန်တော်တို့ဒီဒေတာထွက်ကုန်တွေဒီဟာသူ့နေရာသူ့နေရာနဲ့သူဟိုရောင်းနေနေရာတခြားဒေတာကိုရောက်ဖို့ရေးကြည့်နေတော့ကျွန်တော်ဒါအပေါ်မှာစီးစင်းနေတာကိုလက်ရှိမှာလုပ်ငန်းသုံးအတွက်ကုန်ကားတွေကိုဘဏ်ရေးချစနစ်နဲ့ဝယ်ယူထားတာတွေကလည်းလုပ်ငန်းလေပတ်မှုတွေနှိပ်ပါနေတာကြောင့်မဖြစ်မနေငွေသွင်းရမှာတွေကိုအိတ်ဆိုင်ပုံစံမျိုးနဲ့ပေးနေရတဲ့အတွက်အခက်အခဲတွေကြုံတွေ့နေရတယ်လို့လည်းသိရပါဗျ။ထိုင်းဘက်ကိုတင်ပို့နေတဲ့မြန်မာငွေရုပ်စင်းုံတွေမြင့်တက်လာတယ်လို့သိရပါဗျ။သတင်းပြေဆံကိုတင်ဆက်ပေးထားပါဗျ။ထိုင်းနိုင်ငံကိုတင်ပို့နေတဲ့မြန်မာငွေရုပ်တွေစက်တင်ဘာ28ရက်နေ့ဝန်းကျင်အထိဈေးနှုန်းကျဆင်းနေပေမဲ့လက်ရှိမှာပြန်လည်မြင့်တက်လာတယ်လို့သိရပါဗျ။ထိုင်းနိုင်ငံမှာလက်ရှိမှာရေကြီးရေရှမ်းမှုတွေဖြစ်ပေါ်နေတဲ့အတွက်မြန်မာငွေရုပ်ဈေးဝယ်လိုအားလှုပ်ခတ်လာတာဖြစ်တယ်လို့လည်းမြန်မာငွေရုပ်ဒီဈေးကွက်နဲ့ဤပညာဖွံ့ဖြိုးတိုးတက်ရေးအသင်းဥက္ကဋ္ဌဒေါအောင်မကျော်ကဆိုပါတယ်။ထိုင်းမှာလည်းယာတီဥဒုတွေပြက်တယ်လေရေတွေပါလေကြီးပါကြီးဆိုတော့ဒီငွေရုပ်တွေပါလေဒီဘက်မှာဈေးနေလဲသူများနိုင်ငံယာတီဥဒုမကောင်းဘူးကိုယ့်နိုင်ငံနည်းနည်းလေးငွေရုပ်ကဈေးနေလဲလှုပ်လာတဲ့သဘောပဲ။ငွေရုပ်ဈေးကအဆောင်ကတော့ဟိုပါပေါ့600လောက်အထိ800လောက်အထိဈေးနေအခုပြန်ပြီးတော့ဟိုဟိုပါပေါ့ဒီတော်တော့ကိုတော့မှ 1,000 ကျော်ပြန်စင်းတယ်ဆိုတော့ဒါပြန်တက်လာတဲ့သဘောရှိတယ်တော်တော့ဆိုတာအရင်ပေါ့နော်အရင်မှတော့ဟိုပြန်ပြီးတော့ပြန်သေးကောင်းလာတဲ့သဘောရှိတယ်ရှင်းအောင်6000ပေါ့နော်မနေ့တနေ့ရပေါ့ဟိုတနေ့ကတော့6000ကျော်အခုသူတို့တွေဟိုဒီဘက်က 1,000 ပဲဒီဘက်ကလည်း 12,000 လို့ကျင်တယ်ပေါ့သူတို့ဈေးနည်းနည်းအဲ့လိုမျိုးကစားဟိုတောင်းဆိုထားတာပေါ့ဘာလို့ဒီဘက်မှာကားကားလေးဟိုစားတက်လာတာအိုးတကယ်လို့ဆို 1,000 ရမယ်ဆိုတာဈေးပေါ့ဟိုဈေးကောင်းပါလေမဆိုးမြေကြီးတွေကိုတော်တွေကခူးယူလာပြီးတန့်စင်ကြကြောင်းအဲ့ဒီလိုတန့်စင်ပြီးတဲ့နောက်မှာချင်းနှောင်းထဲမှာဆက်ကူခံပြီးတော့မြေုပ်သီးတွေထဲကအေးအေးခန်းကားနဲ့ပို့ဆောင်ကြောင်းမြေုပ်ချင်းတစ်ထောင်မှာငွေုပ်၅ပိတ်တာရှိကြောင်းသိရပါဗျ။အရင်ကထိုင်းနိုင်ငံကိုပို့မဲ့မြန်မာငွေုပ်စီဟာကျဆင်းခဲ့ပေမဲ့လည်းအခုခါမှာတော့ထိုင်းနိုင်ငံမှာရှိတဲ့အလဲပိုင်းဒေတာမှာရေကြီးရေရှမ်းမှုတွေဖြစ်ပြီးငွေုပ်သီးမထွက်တော့တာကြောင့်မြန်မာငွေုပ်စီဟာပြန်လည်မြင့်တက်လာတာဖြစ်တယ်လို့လည်းမြန်မာငွေုပ်သီးစီးကွက်နဲ့ဤပညာဖွံ့ဖြိုးတိုးတက်ရေးအသင်းဥက္ကဋ္ဌဒေါအောင်မကျော်ကအခုလိုရှင်းပြပါဗျ။အဲ့ဒီရေပိုင်းတော့သူတို့လည်းရေမကြီးသေးဘူး။ကိုယ်တလုံးကနေရာဒီနည်းနည်းတော့ကြာတော့တရုတ်ကြီးကနေသူ့ရေနံကိုကမ္ဘောဒီးယားကိုအတူတူတွင်းနေငရုတ်တွင်းတော့အမားတို့ငရုတ်ကနည်းနည်းဈေးမကောင်းနောက်ပိုင်းကြာတော့သူတို့ရဲ့တခါအမားတို့ဈေးကောင်းကန်ကြီးမှာသူတို့ရဲ့အလဲပိုင်းတော့ဈေးဘိုးတို့တို့ကတော့အဲ့အဲ့အဲ့အလဲပိုင်းကနေငရုတ်ပြည့်ထွက်တဲ့ခါကြာတော့အမားတို့ကဈေးကောင်းမင်းရအောင်တိတ်ပြီးတော့အဲ့အခုကြာတော့သူတို့အဲ့ဒီဘက်တရောအကုန်လုံးရေကြီးတော့ဘာနေတိုင်းမှာဟိုဖြစ်နေတဲ့ခါကြာတော့အမားတို့ကငရုတ်ပြည့်ကိုသူတို့ဒါရှူလာတဲ့သဘောရှိတယ်လက်ရှိမှာထိုင်းနိုင်ငံမှာငွေလဲဝင်ဆောင်မှုကောင်တာတွေပိတ်ထားတဲ့အတွက်နှစ်နိုင်ငံကုန်သည်တွေဟာနားလည်မှုနဲ့ငွေကစားကြပြီးတော့ငွေပေးငွေယူတွေကိုမျှော်လင့်နေစမှာလုပ်ကြရလို့သိရပါဗျ။မြန်မာငွေယူသည်တွေကိုထိုင်းနိုင်ငံကိုတင်ပို့ပြီးတော့ထိုင်းနိုင်ငံကနေတဆင့်မလေးရှားတရုတ်စတဲ့တခြားပြည်ပနိုင်ငံတွေကိုတင်ပို့ရောင်းချတယ်လို့လည်းသိရပါဗျ။ငွေယူသည်တွေကမှတာမို71 69 93လုံး Star Hall Gold Star နဲ့ Sunshine စတဲ့ငွေယူမျိုးတွေဟာပြည်ပနိုင်ငံတွေမှာဈေးကွက်ကောင်းမွန်လျက်ရှိပြီးတော့69ကိုဝယ်တဲ့အများစုကတိုက်နှစ်တက်ကြတယ်လို့လည်းသိရပါဗျ။မြေုပ်သီးတွေကိုအရင်ကဖြီးပနိုင်ငံကိုတင်ပို့မှုအနည်းငယ်သာရှိခဲ့ပြီးတော့ဖြီးပကဝယ်လက်တွေတိုက်နှစ်တက်ကြတဲ့အတွက်အခုနောက်ပိုင်းမှာပုံမှန်လုပ်ငန်းအနေနဲ့စိုက်ပျိုးလာပြီးတော့ဖြီးပကိုတင်ပို့ရောင်းချလာကြတာဖြစ်ပါတယ်။မြေုပ်သီးတွေကိုမန္တလေးတိုင်းဒေသကြီး၊ဧရာဝတီတိုင်းဒေသကြီးနဲ့မကွေးတိုင်းဒေသကြီးတို့မှအဓိကစိုက်ပျိုးကြတယ်လို့လည်းသိရပါဗျ။ CNI သတင်းဌာနရဲ့နိုင်ငံတကာသတင်းတွေကိုဆက်လက်တင်ဆက်ပေးမှာပဲဖြစ်ပါတယ်။မြောက်ကိုရီးယားအနေနဲ့လက်နက်စမ်းသပ်ပိုင်ခွင့်ရှိတယ်ဆိုတာကိုပြသလိုတာကြောင့်တာတိုပြည့်ဒုံးကျည်တစင်ပင်လယ်ထဲကိုပြစ်လွတ်ခဲ့တဲ့ဆွေတဲ့တင်ကိုတင်ဆက်ပေးလိုက်ပါတယ်။နျူကလ িয়ার လက်နက်ကင်ပိုင်ဆိုင်ထားတဲ့မြောက်ကိုရီးယားဒီတာတိုပြည့်ဒုံးကျည်ကိုယူဆရတဲ့ဒုံးကျည်တစင်ကိုစက်တင်ဘာလ28ရက်နေ့ကပင်လယ်ထဲကိုပြစ်လွတ်ခဲ့ကြောင်းပျုံရန်ကုလားဘက်ကတာမကပြောကြားခဲ့ပြီးသူတို့အနေဖြင့်လက်နက်စမ်းသပ်ပိုင်ခွင့်ကိုငင်းမဲ့စရာမလိုကြောင်းအခိုင်အမာပြသခဲ့ပါတယ်။ကိုရီးယားကျောင်းဆွေမြောက်ပိုင်းရှိဂျာကန်ပြည်နယ်မှာအဆိုပါတာတိုပစ်ဒုံးကျည်များကိုအရှိတ်ကန်းလွန်ရေပြင်လို့ပြစ်လွတ်ခဲ့ခြင်းဖြစ်ကြောင်းတောင်ကိုရီးယားကာကွယ်ဦးစီးချုပ်များကပြောကြားခဲ့ပါတယ်။အဆိုပါဒုံးကျည်ဒီပယ်ထင်းဒုံးကျည်ဖြစ်ပုံရကြောင်းဂျပန်ကာကွယ်ရေးဝန်ကြီးဌာနပြောခွင့်ရသူက AFP လို့သုံးသပ်ပြပါတယ်။ဒုံးကျည်ပြစ်လွတ်ပြီးတနအိမ်မပြည့်မီတွင်ပျုံယန်၏ကုလားမကတန်မကင်ဆောင်းကနယူးယောက်မြို့ကုလားမကအထွေထွေညီလာခံတွင်ပြောကြားရ၌မြောက်ကိုရီးယားကမိမိကိုယ်ကိုခုခံကာကွယ်ပိုင်ခွင့်ကိုမိသူများညီမမရကြောင်းထည့်သွင်းပြောကြားခဲ့ပါတယ်။ခေါင်းဆောင်ဖြစ်သူကင်ဂျုံအိုင်ဩစာဖွံ့မှုရှိတဲ့ညီမဖြစ်သူကင်မျိုးချောင်းကကိုရီးယားနှစ်နိုင်ငံထိပ်တီးအစည်းအဝေးကျင်းပရန်အလားအလာကိုနှောင့်နှေးစေပြီးနောက်မကြာမီဂျပန်အတွင်းပျုံယန်းဘက်မှရခုကဲတို့ထုတ်ပေါ်ပြောကြားလာခဲ့ခြင်းဖြစ်ပါတယ်။ထို့သောကင်မျိုးချောင်းကဗမ်းမလိုက်မှုနဲ့အပြန်အလှန်လေးစားမှုလိုလိမ့်မယ်လို့ပြောကြားခဲ့ပြီးမစိမ်းမချင်းပြောချင်းကိုရပ်တန့်ရန်တောင်ကိုရီးယားကိုတောင်းဆိုခဲ့ပါတယ်။
Mahame Miaga, Turoko by say yes, swine, this out Nijarole, Yakoria say it to the Miabo, Tong Korean American Doma, with my name Miago, Natak Constant Tamachau, came you Jonga Pitten, Shokcha Cabaret. Yakum Yakoria, now some Pilomudi, Pyongya, a Nijan Nangamiani, Nangaga, a Taiwan would change out with the Kupi Jong, Washinanga with my Pitten Cabaret. A Kupilomuha, Kulamaka Longo, he comes in so much of Choha, Chavare, Korea Tamanang, Tong Korean, Jamango, Kawevo, General Griko, Kaima beat up Chaparero, American Nangajai when you turn a topia and chatter and popia Tavare. Korea said, "Well, some time with the young Chenya, Mimi, a changing, I don't catch on. Tong Korea, Tamada, Munje, air. Kulamaka, Tulu Nidakane, Majadimi, Jabanga, Talong, Pioja Cabaret. Moje, Indi, Yaruda, Tang Kongso, La Negera, Luarore. Tong Wang as a pinned him, Yako Riaga, Tong Korea, Bago, Jujo, Kevino, Tongni, a jarring, Yayan Sajosa, a picker, Yasa, Yida, Bilo, Nang Cabaret. The nation, Pyongyani, Nuclear Lenamian, Petain, Donimia, Tolom, Tamido, Sizim Yapin, Nangaga, Peso, Tankamu, Muson, Kansan, Niabare. နောက်ထပ်တစ်ပုတ်အနေနဲ့စာပြောရေးဥပဒေတွေပြဋ္ဌာန်းပြီးတနည်းအကြအိန္ဒိယလက်သမားတွေဟာတနိုင်ငံလုံးအတိုင်းအတာနဲ့ဆန္ဒပြမှုဖြစ်ပွားခဲ့ပါတယ်။သတင်းပြေဆောင်ကိုကြည့်လိုက်ရအောင်ပါ။အိန္ဒိယနိုင်ငံတွင်ကန္နာလိုက်ဖြစ်ရှောမှုဆိုင်ရာဥပဒေများထုတ်ပြန်ပြီးနောက်တနည်းအကြလက်သမားများကထုတ်ပြပြီးပြောင်းလဲရေးများသည်သူတို့အသက်မွေးဝမ်းကြောင်းကိုချင်းချောက်တယ်လို့ဆိုကာတနိုင်ငံလုံ
Mulo New Daddy Tawashi, Town Chile, Led Ramiari, the way Sakamia Ponebi, Sana Tobo Kajajo, Ejazida Tin Night, Pobia Tavare, Chimare Pogriga by Corporation Ego, Uza Petare Ubrego, Pianjo Demo, Soyago, Dri Pishin, U.S. Channel, Tanangalo, a Taina, and Ledama Town Chibi, Niana Chita, Sana Piaka Javarero, Ten Sharo Ledama Gonsal, Rakash Tiki Kapiovare. Figure in Satin Balaga Satin at the Wing at Urimia, Lea Sayo Canago, Tainy, Pedavi, Ledamia Name, Soya Tincho Tari, Laga Zenomia, Jolomi, Jawan, Pauga Chimago, Quimu Tabare. A Taza Lea Twin Sibu to Ledamia, two of Yamalemiadi, see why Logan Jimian, Shimian, Anisibi, a song song, Jonet, Sangedo, a chicken, Sadago, Zigon, Zigon, Miarabo. Dodo, two people, Yamalemiadi, Ledamia, a Quin Antimian, Zenomia Pumu, Gomo Zedo, Mori Suya, Sodavare. Soya Ubribo, Macamayan and Pinny Jar, Lemamiadi, Yaku, Serada Galadre, New Daily Saint Jiboshi, Hyan and Saint Kupi Namiad Udia, Adiga, Wibi Lamamiadre, Lemasana Biamu Bohotanapi, the base Kamia for me, Downsu Nigay Javare. Ejazilan is a gap your kede, Sayaki Sam Mocha Michi, Lemma Pubong Tauma, Abi Mayuko Hasoduga, A Soya di, Lemamia and Nagu Namahondima, Serra Chavi Fichau, Yakusana Biamu Yago, Lily Shitajau, Shimjavare. Ajang Chenolo Akutaiwego, Baha Rutford, Ainia Tanangan on the Vedu, Kobare, Osu Dai Ludanzara, Luji Lung and Mario, Golden River, Aroga, Lashi, Soya, Muara, Sanya Valero, Duga Selashim Yavare. Chenolo Shamuma, Tanangan on Taukanides or Twin Mare, Kash Miagani, Kayakumari Pinetti, Navi, Arangani, Gujara Pinetti, Pianani, Ainia Tanangan on Ataina, Losham Piresra, Kamiatin in Twin Valero, Duga Erjazira Tinhoko, Kiso Shimia Kevare. CNI didn't Hanai, now sold the Rainbow and Nine. နိုင်ငံတကာလေကြောင်းခီးစင်တွေအတွက်ကဘူးလေဆိပ်အစဉ်သစ်ဖြစ်ပြီးလို့တာလီဘန်နိုင်ငံသားရေးဝန်ကြီးဌာနကပြောရေးဆိုခွင့်ရှိသူတဦးကပြောဆိုလိုက်တဲ့သတင်းကိုတင်ဆက်ပေးလိုက်ပါတယ်။ယခုအခါကဘူးလေဆိပ်တွေနိုင်ငံတကာလေကြောင်းခီးစင်များအတွက်အပြည့်အဝလက်ပတ်နေပြီးလင်းအားလုံးပုံမှန်ပြန်တမ်းရေးပြန်လည်စတင်နေဖြစ်ကြောင်းတာလီဘန်နိုင်ငံသားရေးဝန်ကြီးဌာနပြောရေးဆိုခွင့်ရှိသူကကြေညာလိ
ြေဝပြန်ပြီးလက်ပတ်နိုင်ပါပြီ။လေကြောင်းလိုင်းအားလုံးအပြေဝပူးပေါင်းဆောင်ရွက်မှုရှိတဲ့အကြောင်းကျွန်တော်တို့အာဖဂန်နစ္စတန်အစ္စလာမစ်ဆော်ဝါများအစိုးရအနေနဲ့အားမခံပါရဲ။အရင်ကကပူးကိုပြန်လည်ပြေးဆွဲမှုတွေလေကြောင်းလိုင်းတွေနဲ့နိုင်ငံတွေလည်းအရင်တိုင်းပြန်လည်ပြေးဆွဲမယ်လို့မျှော်လင့်ထားပါတယ်လို့တာလီဘန်ပြောရေးဆိုခွင့်ရှိသူအဘဒူကွာဟာဘော်ခီကစက်တင်ဘာလ26ရက်ထုတ်ပြန်တော့ကြေညာချက်တွေပြောကြားထားပါတယ်။တာလီဘန်များသိမ်းပိုက်ပြီးလည်းပြန်တမ်းပြေးဆွဲနိုင်ရန်ရပ်ပေါင်း40ကျော်စ조사ခဲ့ရတွင်နိုင်ငံခြားရေးဝန်ကြီးဌာနကလည်းဒစိတ်တပိုင်းဖူးပေါင်းပါဝင်ခဲ့ကြောင်းအဘဒူကွာဟာဘော်ခီပြောကြားချက်ကိုကိုးကားလျက်စင်ဟွာသတင်းဌာနကဖော်ပြထားပါတယ်။ဩဂတ်စ်လ31ရက်နေ့ကအမေရိကန်ဦးဆောင်တဲ့နိုင်ငံခြားတပ်များနဲ့အမေရိကန်နိုင်ငံသားများပြန်လည်ဆုတ်ခွာစဉ်ကဗူးလေစိတ်ရှိအဆောက်အဦများနဲ့အသုံးဆောင်များယူရင်းပျက်စီးခဲ့ရပါတယ်။ယခုလက်တော်ကာလာတီကာတာ၊ဘာရိန်၊အာရဗ်စော်ဝါများပြည်တော်စု UAE ၊ဥစ်ဘက်ကစ္စတန်၊ကဇက်စတန်အီရန်နဲ့ပါကစ္စတန်တို့မှလူသားချင်းစာနာမှုအကူအညီများတည်ဆောင်လာတဲ့လေယာဉ်များအပြင်အီရန်၊ကာတာ၊ပါကစ္စတန်တို့မှစီးပွားဖြစ်လေကြောင်းလိုင်းများကဗူးလေစိတ်တို့ပြန်လည်ဆင်းသက်နေပြီဖြစ်ပါတယ်။ယင်းလေကြောင်းလိုင်းများသည်တာလီဘန်များအာဏာသိမ်းပြီးခေတ်ကပြန်တမ်းပြေးဆွဲမှုခေတ်တဆိုင်ခံထားခဲ့ခြင်းဖြစ်ပါတယ်။ CNN သတင်းဌာနရဲ့ညနေခင်းသတင်းတွေကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။တိကျပေးကြတဲ့ပရိသတ်များအားလုံးပဲတာယာပျော်ရွှင်တဲ့နေ့လေးတွေကိုပိုင်ဆိုင်နိုင်ကြပါစေရှင်။